မနက်ခင်းကုန်တယ်မှုလုံငွေမြန်မာနေတာကိုနှစ်ပေါင်းများစွာဖြည့်ရှင်ဆောင်ရွက်ခဲ့ပေမဲ့ခနေ့အချိန်ထိအောင်မြင်မှုမရှိသေးတာကြောင့်ဆွေးနွေးပွဲတစ်ရက်ကျင်းပပြုလုပ်ခဲ့ပါတယ်ဒီသတင်းကိုတော့အောင်ကိုကိုလက်ပေးပို့ထားပါရစေ။ ကုန်တယ်မှုကဏ္ဍဖွံ့ဖြိုးတိုးတက်ရေးအတွက်စီးပွားရေးနဲ့ကုသရေးအဝယ်ယူဝင်ကြီးဌာနနဲ့ဖွံ့ဖြိုးမှုဘိတ်ဖက်အဖွဲ့အစည်းတွေရဲ့ပူးပေါင်းဆောင်ရွက်မှုအခြေအနေရှင်းလင်းပွဲတစ်ရက်ကျင်းပပြုလုပ်ခဲ့ပါတယ်။မန္တလေးကနေနဲ့နှစ်ပေါင်းများစွာကျိုးပန်းအထောက်အကူပေးမယ်လေပြေဝအောင်မြင်အောင်စားနပ်ခြင်းမရှိသေးတဲ့ကုန်တယ်မှုလုံငွေမြင့်မားနေတဲ့အခြေအနေအတွက်လည်းအကြံအော
ဒီနေ့ဒီစီတီတန်ရဲ့စားသုံးမှုထုတ်လုပ်မှုပုံစံတွေအခိုင်အမာဖြစ်ပေါ်လာရေးအတွက်အကောင့်ထက်ပေါ်ဆောင်ရွက်သောမှာဖြစ်တယ်လို့အမြင့်ဆွေကဆက်လက်ပြောဆိုခဲ့ပါသေးတယ်။ဆွေးနွေးပွဲကိုနေပြည်တော်ဟစ်တန်ဟိုတယ်မှာနိုဝင်ဘာလ၂ရက်နေ့ကကျင်းပပြုလုပ်ခဲ့တာဖြစ်ပြီးတော့နိုင်ငံတော်ဒုတမတာပြည်ထောင်စုဝန်ကြီးတွေတော်တော်ကိုယ်စားလှယ်တွေဒီနေ့နဲ့တိုင်းဒေသကြီးကစီးပ
ဖွံ့ဖြိုးပြီးနိုင်ငံတွေမှာစီးပွားရေးနှစ်ကွေးလာခြင်း၊ကုန်စည်စည်မှုကျဆင်းလာခြင်း၊ကမ္ဘာလုံးဆိုင်ရာကုန်သွယ်မှုအပြုတ်လာခြင်း၊အရင်းအနှီးစည်စည်မှုနှစ်ကွေးလာခြင်းစတဲ့အကြောင်းတွေကြောင့်ကမ္ဘာဘဏ်ကခန့်မှန်းတွက်ချက်ထားတဲ့စီးပွားရေးတိုးတက်မှုနှုန်းထက်ကိုကျဆင်းလာခဲ့တာဖြစ်ပါတယ်။ကမ္ဘာဘဏ်ကစီးပွားရေးတိုးတက်မှုနှုန်းကို၂%မှ၉%ကိုကျဆင်းလာခဲ့တာဖြ